ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မပြတ်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ကဲလူငယ်တွေဘာတွေလုပ်ကြမလဲတဲ့။ပြပြတတမိပါပြီတဲ့။ကိုနေမျိုးစင်မင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်တန်ကြီးကမနော်မများအားလုံးတို့ဖေဖော်ဝါရီလ17ရက်နေ့မနေ့နှုတ်ဆက်စကားနဲ့ဒေါ်လာမနက်ခင်းပါခင်ဗျာမနေ့တုန်းက10ရက်နေ့မှာအချမ်းဖက်ဖက်စစ်အုပ်စုဘက်ကထုတ်ပြန်လာတဲ့ဥပဒေဆိုတဲ့ထုတ်ပြန်ကြေညာချက်နဲ့ပတ်သက်ပြီးပြည်သူတို့အကြမ်းဖျင်းတင်ပြစရာရှိပါတယ်တရားမဝင်အာဏာလုယူထားတဲ့လူမျိုးတွန်းတပ်ဖြတ်မှုရာဇဝတ်မှုကျူးလွန်နေတဲ့တရားခံအုပ်စုထုတ်ပြန်တဲ့မိတိကြေညာချက်မဆိုသည်တရားဝင်မှုလည်းမရှိဥပဒေရလည်းကြောင်းကျိုးစီလောင်မှုမရှိတဲ့အပြင်ပြည်သူရွေးကောက်တင်မြှောက်ထားတဲ့အုပ်စုလည်းမဟုတ်တဲ့အတွက်ကြောင့်ဒီဥပဒေဟာပြည်သူအလုံးလိုက်နာစရာမလိုအပ်တဲ့ဥပဒေဖြစ်ကြောင်းဦးစွာအတည်ပြုပါရစေ။ဒါပေမဲ့လူခွင့်မရှိဥပဒေမရှိထင်ရှားရက်ဆက်ရိုင်းဆိုင်ကြမ်းကြုတ်စွာအကြမ်းဖက်ဆောင်ရွက်နေတဲ့ဖက်စစ်အကြမ်းဖက်အုပ်စုအတွက်တော့သူတို့ထိန်းချုပ်ထားနိုင်စေရှိတဲ့မျိုးပြကကြီးလက်ကပြည်သူလူငယ်တချို့အတွက်ကြီးစွာသောဘေးရန်တွေတက်ရောက်လာနိုင်ခြင်းရှိတာမို့လို့ဒီအခုသဘောထားတင်ပြချက်ကိုထုတ်လွှင့်ရခြင်းဖြစ်ပါတယ်။အခုသူတို့ရဲ့ထုတ်ပြန်ကြေညာချက်ကိုကြည်ချင်းအဖြစ်သူတို့ဒီလွန်ခဲ့တဲ့လပိုင်းတွင်းကပြည်သူစစ်ဆိုပြီးအမည်ပြုကပြူစောဒီအဖွဲ့တစ်ဖက်မိခံပြည်သူစစ်အဖြစ်ကြေးရွာတွေကနေဆင့်ခေါ်ခဲ့ပါတယ်ကြေးရွာတယောက်ကို6ယောက်10ယောက်ကနေပြီးတော့လူကြီးပေါ်မူတည်ပြီးတော့အယောက်20 30စသဖြင့်သူတို့ဆင့်ခေါ်ခဲ့ပါတယ်သူတို့ရဲ့အတင်းအဓမ္မတွတ်သွင်းထားတဲ့အုတ်ချွေရရန်ရဲကတဆင့်ဆင့်ခေါ်ပေမဲ့ပြည်သူအများကပြောင်ကြကြဖီဆန်အာခံပြီးစည်ရင်ပေးသွင်းခြင်းမရှိကြတဲ့အတွက်အခုနောက်ဆက်တွဲခြေလှမ်းတစ်ခုအနေနဲ့ဥပဒေလိုပြဋ္ဌာန်းပြီးအတင်းအဓမ္မလူစုပေါ်တာဆွဲစစ်ထဲသွင်းပြီးအသေးခံခိုင်းဖို့ဖက်စစ်အကြမ်းဖက်အုပ်စုကနောက်ဆုံးအနေနဲ့စ조사လာခြင်းဖြစ်ပါတယ်။ဘာကြောင့်နောက်ဆုံးအနေနဲ့조사လာရလဲလို့ကျွန်တော်ပြောတယ်လဲ။အခုလက်ရှိသူတို့ထုတ်ပြန်တဲ့ဥပဒေဟာသူတို့အတွက်နောက်ဆုံးအခြေအနေဖြစ်ပါတယ်။နောက်ဆုံးငင်းငါနီစီဘီခွက်ဟုံငနဲ့ထောက်တော့ဖို့ရှိတဲ့စီငွေစဆုပ်ပြီးလုပ်တဲ့ပုံပဲရှိပါတယ်။အခုသူတို့ပြဌာန်းလာတဲ့ဥပဒေရ16နှစ်ကနေအသက်30ကျော်ပညာသည်ဆိုရင်40ကျော်အတွင်းမှာရှိတဲ့လူငယ်လုံမငယ်မျိုးသားမျိုးသမီးအားလုံးဟာမဖြစ်မနေစစ်မှုထမ်းရမယ်ဆိုပြီးစင့်ခေါ်ထားပါတယ်။ဒါပေမဲ့ချွင်းချက်ပါလာတာကိုကြည်ချင်းအဖြစ်ကျွန်တော်တို့ကြိုတင်ခံမိုင်းနေတာကသူတို့ကိုထောက်ခံတဲ့အုပ်စုတွေသူတို့ရဲ့စစ်ဘုတ်ချုပ်သားသမီးတွေနဲ့သူတို့မသေးစီလိုတဲ့သူတို့ကိုထောက်ခံသူအင်အားစုတွေအတွက်တော့ကြိုတင်ကင်းလွတ်ခွင့်ပေးဖို့အကန့်အသတ်တွေပါထားတယ်ဆိုတာကိုတွေ့ရှိရပါတယ်။ဒါကြောင့်မလို့အကြောင်းမျိုးမျိုးကြောင့်လက်ရှိနှွေဦးတော်လန်ရေးကြီးမှာမပါဝင်နိုင်တဲ့ကြည်လက်မျိုးပြကလူငယ်လူတန်းစားတွေအတွက်စေတနာနဲ့လေးနဲ့တော့အကြံပြုစကားပြောချင်ပါတယ်။အကြောင်းမျိုးမျိုးကြောင့်ဆိုတဲ့နေရာမှာတချို့ဟာတော်လိုင်းကိုစိတ်လူလျက်ပါဝင်မှုစူးစမ်းချင်ပါတယ်။တော်လိုင်းနယ်ပယ်ကိုလည်းရောက်ခဲ့ပူးပါတယ်။စစ်တင်တန်းလေးလေးတက်ခဲ့ပူးပါတယ်။ဒါပေမဲ့အကြောင်းမျိုးကြောင့်လက်နက်မလုံလောက်တာနဲ့အုပ်ချုပ်တဲ့စီမံခန့်ခွဲမှုပေါ်မှာကျင်းနှံ့မှုမရှိတာနဲ့နောက်ဆက်တွဲနောက်မှကြံခဲ့တဲ့မိဘတွေရဲ့မိသားစုတွေရဲ့စာဝတ်နေမှုကျန်းမာရေးအဆူစုလုံခြုံရေးကိုစိတ်မချတာနဲ့အစတဲ့အကြောင်းကြောင့်ပြန်လာတဲ့လူတွေလည်းရှိသလိုတော်လိုင်းကြီးကိုကိုထီးလက်ရောက်ပါဝင်နိုင်မှုဘလို့မှအခြေအနေမပြေးတဲ့မိဘမိဖို့ဖောက်ကိုလုံချွေးနေရတာတွေဘလို့မှစာဝတ်နေရအတွက်အဆင်မပြေလို့ရုန်းကန်ပြီးတော့ရက်တည်နေရတာတွေသတင်းချက်လက်ပြည့်စုံစွာမရလို့အခြေအနေတွေကိုဟိုအကဲကြီးဒီကဲကြီးနဲ့ကြည့်ပြီးတော့ဒီသုံးနှစ်တာကာလတော်တွင်ဖက်စစ်အကြမ်းဖက်အုပ်စုရဲ့လုပ်ရက်တွေကိုစောင့်ကြည့်ခဲ့ပြီးတော့မှန်သလားမှားသလားစဉ်းစားခဲ့တဲ့ပုံကိုယ်တွေအတွက်တော့အခုချိန်ဟာပြက်ပြက်သားသားတစုံတရာကိုစဉ်းစားရတော့မယ်မဖြစ်မနေလဲလှုပ်ဆောင်ရတော့မယ်ကာလကိုစစ်အုပ်စုကတွန်းပို့လိုက်ပြီးဖြစ်ပါတယ်ဥဆုံးလူငယ်တို့တွေကိုအတင်းတမဆင့်ခေါ်ဆိုပါလိမ့်မယ်။အကြံပဒံဖန်ဆီးပါလိမ့်မယ်။နူးညံ့တဲ့ဥပဒေနဲ့အညီဆင့်ခေါ်ရဲဆိုပြီးကဘာကိုမြင့်လက်ပြပါမယ်။အမှန်တကယ်တော့မြေပြင်မှာရှိတဲ့တွေ့သည်မြလူငယ်လုံမငယ်အားလုံးကိုတရကြမ်းဖန်ဆီးပါလိမ့်မယ်။ဖန်ဆီးပြီးတော့စစ်တင်တန်းမှာငရဲခန့်ကဲ့သို့ရိုက်နှက်ညင်းဆဲနောက်ဆုံးမူရစေးတားကောင်အဖြစ်ရိုက်သွင်းပြီးတော့စိတ်ကြွစေးတဲ့အတင်းကျွေးပြီးတော့စိတ်ရိုက်စိတ်မိုင်းတွေတွတ်သွင်းကသူတို့ရဲ့လူစိုးခိုင်းရဲ့ဂိုင်းဝင်တွေအဖြစ်ပုံသွင်းပါလိမ့်မယ်။ပြီးရင်ရက်ဆက်ကြမ်းကြုတ်တဲ့လူသားလိုင်းလုံးတံတန်းနဲ့ကျွန်တော်တို့ရဲ့အခုနွေဦးတော်လိုင်းရဲ့အရှိန်အမြင့်ဆုံးဖြစ်လာတဲ့အပိသက်နေပြည်တော်ထိသိမ့်ပိုက်တော့မဲ့အစီအစဉ်တွေကိုဟန်တားနိုင်ဖို့လူသားတိုင်းဖြစ်အခုတရကြံဖန်းစီလာတဲ့လူငယ်လူမငယ်တွေကိုအသေးခံခိုင်းပါလိမ့်မယ်
Tu ye pasi jam berita dema ni bawang linga caw se, amu tansang kere sura sidi miao miaha kusuyen, temu longgo jauh doa jababi. Mahyun ne bama yami video, piadare sombia jene, pidu dua sura tisa gu, masang ti dia dua jau, tisa paru doa alamshit. Jam per pasi daya lepasi, nezung ina, caw doa ma tadi ni baha, temu longgo yasi doa bipshite. Tachu ga tapi lumiao, tapiao kolong doa jabipshite. Alor ina mesi doa dia jau pasi jam per Lepas ini sebujur dia, kido lungen lumang eri, mewah ka, cilek ka, yuda to, senye to, adi mian nale mu neba to duriku, adi nama senko semutan kami lo, tak kuen bobo bising labi pide. Di lo, jenaruh ni ne jambu jenaga, layo senko mugo, dalam demia shanglan nampu lumiao nemi diku, lungeri, koloma, palaba, layo bubang jawa, pemain senye mu lo pia daya mabo, alus lo sepi ni lekala pide. Bimamu, senyamu, jantamu, cemu, adabi, aniannya, insanmu, lo, jawab mabo. Alumiau nebeli ko, tulah nami, tulah ini azu ko, yahya niaga, tengko biar bay gua gua, jiza mutan antan, yeka mutan antan, game sah sah, yare lo, win lo, kume sura panjamu ni, tulah balo. Nauda mah sini de, nau mah jangan me biu pau lebe, kerogeh ba, nusekeh ba. Baca le, di luma mutan ini, pasi jangan pada ke, adama panzi jen kaya bi, tirin bo kaya mah pide. Alor pasi jangan pada ke, adama panzi kan hari, rasa kan ni, pih, tiruin gua, dia adama bukan macam cini, empat ni kalau ada cima lor, dalam ini pegu, cium pih, wing kuni bu, jual boleh barai, dah pernah macam, agak ini dah, dalam ini nebe pegu, thala nebu, mabai pih nebu, cini mabai bu, lantau lantau, cini mian bu su, suin, belum ada siang lelum mian nebu suin, sen kau muna gu, lay dua ba, aku suin jono ne cik sele, di nyabai dalam mabai, mian mian cik sekuin ni jabar, jono gu janji di down lah barai. Cukup leh dulu lama sih sini pihal awal. Umar solusian di dalam ini pergi lawa bukan mempihak naiknya. Jangan mahu muda cemil ni leh semutan jiri ya tadmi di sibar. Lepas semutan ni bukan jiri tadmi sibar. Tuh pihal yang gula dulu macam itu. Apa yang leh kau mempiu dalam ini pergi dua bu. Enak dulu apa pihal itu jangan pihal dalam ini dua bu kau mempiu. Tuh gula leh macam itu macam ni ni aje. Aku ada yang mahu semutan kau mahu tuh senkau bisu tuh bukan. Mungkin yang dalam utara di suyombi ni dalam ini pergi bukan bukan. Nak dia susun belakang jual esok, tu pihak bumbu jual kau mahal. Ni sah, pihkan thara bahar. Kau tu pihak ulah pihak yang seni kau ni deh. Tu ulah semutan, dah terma jual mula. Tu ulah semutan apa pihak deh. Lo tapan ni lo pihak wenja mel. Tu pihak bumbu jual solusian. Tak ku pihak uzi kui yang bisuran ni. Tak alam siman suyom bido. Tolong ini pegu. Lomah bila buang kubang melu. Sumpah dah bi pihak deh. Sulu bahar. Lo jono jamin pihak pihak le sisi ni ulah le mel terma. Lo we mah. Wenai, lena yulai, eh, mui esye tak awam pisine. Tuh ye, luyau, luyo, luzu, luzo, luduan ni ye. Jasa cangjau do ubri me cipau duri thema, bawin julung duri pisine. Supaya ba, bawin ma, lena yuba, cemui, cemui ni tu ni ya, macam yang yola ma, yola dek kama, lembu thong de na thong, jodin cipse biro, mimi gua mimi bini de. Jangan pes sedaga sebo zoe, pasi boleh gua, biang lepik kat tapi bi, dalam ipek gua, lena dek gua, buba ma. Alu mui, mian mian, mian mian. Lau nain lili, tu pasi taya ini ah lama Cina, lana di soyo, pido dalam ini pemal, lana di dahong do dua labi, dalam ini gua, cingdo do dema, awamin bising tuan ini, ni ta yau lawali me. Atau jenaruk pido dia lom, lungai do dia lom, kuce ma, do or die, lom la, adik kah mula. Tapi tada, pampiya, sompiya me cing pilih bi. Jenaruk dalam ini pemal, lungai do alom, dalam ini pemal, yau sini pido alom garo, lula bi pide. Pasi jumpa dia senkoh panzi jingo, kahamam hobi, todo alamah ya ni ya jua ni aga, dalam itu bawain tanah ni jadi pide. Ramu biasa, pasi osuye, kaku lida, cuti tanah ni ni aga, bido lungeri, kuce ma, do or die. Lomla, atau ikan mula. Pasi jumpa dia lepasi pide lo, dia macam mana? Ye ye biasa dia senang senang muri ni, dengan dia bawain ma, lantai dia yang juba, bido bego, dalam ini bego, bukan ku biasa biro, pasi anak sih seni biro, cemo ye gu. Jauh pemain sah, wenyau tanjung bu, si dia, yaru, ana, midaju, tanahan ni, alam semu jo, jenaruh alam jainu yoin, nala doruin, pasi melayu ni, ana sih sini, jambes ni ji, lomba pemain dalam ini melu, jenaruh ye ye ji, pemain bal, pido alam, tuh tuh lumen alam, jadare, kaimare, semu jenye, jauh ni, sahaja ceri gu, atu tu sahaja jame, soin, lesi silo ni ni bukti de, dah ina kandung ni mian, yui ni de, tuan ni de, tinjau pemain melayu de. Federal demokrasi bilang tu negara tu di sahui kencing ni ha, macam yang yolong portal lama pih pih, kebahagiaan anci buat kena on, awamnya muri gu, sekurang mana pih deh lo, jodoh demi nampi pih pih aja, dungai tu alau, noja jawa tu, yejin jawa,
Song Pia Java Pahomoma, Jao Lare, Tamami Tao Niku, Palau Pau and Tan Sound Less Rebo Mudibi, Ludio Tambugo, Tamada Pitello, Cesazo Gidi Piogavare, Tambushi Lungeri Pipazilu, General Miole Mare.